သနာတော်နှစ်2562ခုကောဇာတက္ကရာ1380ပြည့်နှစ်နေုံလာပြီကျော်9ရက်2018ခုနှစ်ဇွန်လ3ရက်တနင်္ဂနွေနေ့ရန်ကုန်တိုင်းဒေသကြီးမရမ်းကုန်းမြို့နယ်သာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပွားရေးဦးစီးဌာနသဗ္ဗသီရိဗိမာန်တော်အတွင်ဝယ်စင်ကျင်းပပြုလုပ်အပ်သည့်သာသနာပူဇာမြတ်မင်္ဂလာတရားအလှူတော်အထုဓမ္မသဘင်အခမ်းအနား၌ရန်ကုန်တိုင်းဒေသကြီးမရမ်းကုန်းမြို့နယ်မင်းဓမ္မလမ်းအမှတ်ရှိကြီးနှစ်ဖက်မိဘများအားရည်စုမှုထား၍ခွန်သိန်းစံမနွယ်နီဝင်းသမီးနန်းအင်ဂျယ်စံသားခွန်လီရိုစံမိသားစုတို့ဤအမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောမိတ်ဆွေစစ်ကိုရှာဖွေခြင်းအကြောင်းတရားဒေသနာတော်ဒီကနေ့ညတဝသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာကုံကိုအာယုံပြုကာတိကျုဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရွန်တော်တိတုကရာနိခေရံကတောလောကဟိတယနာထောနမောမာကာရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘေမေယံရည်တွေ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာနိဥ္စာအသက်ချေလဲအင်္ဂါမေတ္တာကြီးမာသမိတာနှင့်တထာဇနီဆွန်ခြင်းကြီးဟုကျက်တိထဝဲငါတဲ့အစုအလွန်ခဲရင်တော်မူတို့ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြိုးကုတ်အားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမြေလုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပင်မညင်းတို့ကတောဘဝတဏ္ဍချိန်ဖတ်များစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကတတ္တဝါများရင်ဝဲသားကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းမိတ်ဆွေစစ်ကိုရှားပွေခြင်းလောကလူတွေမှာမိကောင်းဆွေကောင်းရှိဖို့အရေးကြီးတယ်တူတယောက်တည်းနဲ့လှုပ်ဆောင်လို့ရနိုင်တာရှိသလိုအများနဲ့ပေါင်းစုပြီးလုပ်ရတဲ့အလုပ်တွေရှိတဲ့အခါမှာမိမိဘဝအရာရာခက်ခဲတွေကိုကျော်လွှားနိုင်ဖို့အတွက်မိကောင်းဆွေကောင်းနဲ့လက်တွဲပြီးတော့သွားကြရတာတူမိပြုပြီးတော့မှအောင်မြင်မှုကိုရနိုင်တယ်ဆိုတာဟာလောကရဲ့သဘာဝတရားတစ်ခုပဲတူတယောက်တည်းနဲ့အောင်မြင်ကြတာမဟုတ်ဘူးတူနဲ့တူမိပြုပြီးတော့အောင်မြင်ကြတာဖြစ်တယ်ဥပမာလေးတစ်ခုစဉ်းစားကြည့်လိုက်လွယ်လွယ်လေးတူနဲ့တူဝ
ပေါင်းစည်းလှုပ်ဆောင်ရတယ်ဆိုတဲ့သဘောတရားလေးဟာလူတယောက်လမ်းလျှောက်တယ်ဆိုတော့လမ်းလျှောက်တဲ့အခါမှာကိုတယောက်တည်းသွားတယ်လို့ထင်တယ်မှန်ပါတယ်ကိုတယောက်တည်းပဲသို့တော့ကိုယ်တဏ္ဍာမှာရှိတဲ့မတူညီတဲ့အင်္ဂါရပ်တွေပါရှိတယ်ဆိုတာတတိထားမျက်စိရှိတယ်နားရှိတယ်နှာခေါင်းရှိတယ်ခြေလက်အင်္ဂါတွေရှိတယ်ပေါ့အဲ့ထက်မဲ့လမ်းလျှောက်တာအောင်မြင်မြင်လျှောက်နိုင်ဖို့အတွက်ခြေထောက်ရှိဖို့လည်းလိုတယ်လမ်းဖြောင်းဖြောင်းမတ်မတ်သွားနိုင်အောင်မျက်စိရှိဖို့လည်းလိုတယ်ကျန်တဲ့ခန္ဓာကိုယ်အင်္ဂါစိတ်ပိုင်းလက်တွေကနေလှုပ်ရမ်းလွှဲပြီးတော့ပေးတာဆိုတဲ့ခန္ဓာကိုယ်ကနေရှေ့တိုးလို့ရအောင်လွှဲပေးရတယ်ဆိုတဲ့ဟာလည်းပါတယ်ဒါလည်းပူပေါင်းဆောင်ရွက်မှုပဲလို့ပြောရမှာပဲဖြစ်တယ်နော်မျက်စိကြည့်လည်းမဖြစ်ဘူးခြေထောက်ကြည့်လည်းမဖြစ်ဘူးမျက်စိခြေထောက်နှစ်ခုတည်းနဲ့လည်းမဖြစ်ဘူးကျန်တဲ့ခန္ဓာကိုယ်စိတ်ပိုင်းတွေပါသေးတယ်ဒါကိုယ့်ကိုယ်ပဲစဉ်းစားကြည့်မျက်စိကဘာလုပ်ပေးလဲလမ်းကြည့်ပေးတယ်ခြေထောက်ကဘာလုပ်လဲလမ်းပေါ်မှာတလမ်းချင်းရှေ့ရအောင်လျှောက်တယ်အဲ့လိုခြေထောက်လျှောက်တဲ့အခါမှာပြိုလဲမသွားအောင်ကျန်တဲ့ခန္ဓာကိုယ်တွေကထိမ့်ပေးရလက်ကလွှဲပေးတယ်ဆိုရှေ့တိုးလို့ရအောင်လွှဲပေးဒါလည်းပူပေါင်းဆောင်ရွက်ခြင်းတစ်မျိုးပဲနော်ပူပေါင်းဆောင်ရွက်ခြင်းတစ်မျိုးပဲအဲ့ထဲကခြေထောက်ပြတ်နေမယ်ဆိုရင်လမ်းလျှောက်ဖို့မလွယ်ဘူးမျက်စိမပါဘူးဆိုတဲ့လူတယောက်ကလည်းလမ်းဖြောက်မှာမဟုတ်တော့တခုချုပ်ရင်လိုက်တာနဲ့ဘဝမှာဒီအစဉ်ပြေမှုကရောကြသွားဒါဟာဘဝဟာတယောက်တည်းလောက်ရတာမဟုတ်ဘူးဆိုတာကိုယ်ခန္ဓာကိုယ်တစ်ခုတည်းမှာနေပဲပေါင်းစည်းဆောင်ရွက်မှုပေါင်းစည်းထားတဲ့သဘောတရားကိုနားလည်ဆောင်ရွက်ကြအောင်မှာဖြစ်တယ်။နောက်ဥပမာတစ်ခုပြောအောင်ချောင်းပဲဖြစ်ဖြစ်မြေဖြတ်ဖြစ်ဖြစ်ဟိုဘက်ကန်းကိုဖြတ်ကူးခြင်းတယ်ဖြတ်ကူးခြင်းလို့ရှိရင်လှေနဲ့လူနဲ့ပေါင်းဆက်ရတယ်။အနည်းဆုံးလှေနဲ့လူနဲ့နှုတ်ပေါင်းဆက်ရမယ်။လှေကြည့်လဲဟိုဘက်ကန်းမရောက်ဘူးလူကြည့်လဲဟိုဘက်ကန်းမရောက်ဘူး။အဲ့တော့လှေနဲ့လူနဲ့နှုတ်ပေါင်းလိုက်တာနဲ့တပြိုင်တည်းဟိုဘက်ကန်းချောချောမောမောရောက်သွားတယ်။လူကလှေစီးသွားတယ်ဆိုရင်လှေဟိုဘက်ကန်းရောက်အောင်လူရဲ့စွမ်းဆောင်မှုတွေပါတယ်။နော်လူမပါဘဲနဲ့လှေကဒီတိုင်းမသွားဘူးမျောသွားမှာပဲ။အဲ့တော့လူနဲ့လှေပေါင်းစည်းပြီးတော့ဆောင်ရွက်တယ်ဆိုတဲ့အဓိပ္ပာယ်ဟာထင်ရှားတယ်။ထို့တူပဲဘဝခရီးကိုရှောက်လန်းကြပြီဆိုရင်ဘုန်းကြီးတို့တွေလက်တွဲပေါ်ကိုယ့်ပေါ်မှာမေတ္တာတရားကြီးမားတဲ့မိတ်ဆွေဆိုတာလို့တယ်ပေါ့မိတ်ဆွေရဲ့အကူအညီမိတ်ဆွေရဲ့လမ်းညွှန်မှုတွေမိတ်ဆွေရဲ့အထောက်ပံ့နေတဲ့မှာဘဝဆိုတာအောင်မြင်ကြည်ပွားနိုင်တာဒါမှန်တယ်အဲ့ဒီလိုလူလောကလူတွေဟာအပေါင်းအသင်းနဲ့နေကြတဲ့အခါမှာကိုယ်နဲ့အတူလက်တွဲတဲ့ပုဂ္ဂိုလ်ကမိတ်ဆွေစစ်ဟုတ်ချင်မှလည်းဟုတ်တယ်ကိုယ်နဲ့လက်တွဲတဲ့ပုဂ္ဂိုလ်ကမိတ်ဆွေစစ်ဖြစ်ခြင်းနဲ့ဖြစ်တယ်အတူလက်တွဲပေါ်တယောက်ဟာမိတ်ဆွေစစ်ဖြစ်မှကိုလိုရခရီးကိုရောက်ရှိနိုင်တယ်မိတ်ဆွေစစ်မဟုတ်ဘူးဆိုလို့ရှိရင်လိုရစကားမရောက်နိုင်ဘူးဘလောက်ပဲပူပေါင်းအဲ့ဒီပုဂ္ဂိုလ်ဟာအကျိုးပြုမှာမဟုတ်ဘူးကိုဒါကြောင့်မို့ရသော်ဘုရားကမိတ်ဆွေနဲ့ပတ်သက်ပြီးကြီးပွားတိုးတက်ဖို့လူဘဝရလာတဲ့အခါမှာပထမဆုံးဟောတဲ့မင်္ဂလာဆိုတဲ့ထဲမှာကြည်လိုက်မိတ်ဆွေနဲ့ပတ်သက်ပြီးအသေဝနာသဘာလနံဗန္ဓိတံနေသသေဝနာဆိုတဲ့စကားမင်းအပေါင်းအသင်းလုပ်တော့မယ်ဆိုရင်အသိဉာဏ်ကင်းမဲ့တဲ့လူကိုမပေါင်းနဲ့အသိဉာဏ်ရှိတဲ့လူနဲ့ပေါင်းဆိုဒါအခြေခံမိတ်ဆွေတူကိုဖော်ပြလိုက်တာပဲနော်အခြေခံမိတ်ဆွေဖော်ပြသိဉာဏ်ရှိတဲ့လူနဲ့လက်တွဲဖို့ဆိုလိုတယ်သိဉာဏ်ရှိတဲ့လူနဲ့ပေါင်းမှကိုလုပ်တဲ့အလုပ်ဟာအောင်မြင်တယ်လို့ဆိုမအောင်မြင်ဒါကြောင့်အဲ့ဒီအဓိပ္ပာယ်ပဲကုမ္ပဏီတွေက
သူတို့နဲ့လက်တွဲဖို့တွေမန်နေဂျာလုပ်မဲ့ပုဂ္ဂိုလ်တို့စီးပွားရေးကြံပေးမဲ့ပုဂ္ဂိုလ်တွေတို့ခေါ်လိုက်တဲ့အခါသူတို့ရဲ့ပညာအရေးချင်းကိုစူးစမ်းရတာပဲလေပညာအရေးချင်းရှိတဲ့ပုဂ္ဂိုလ်ခံရတာပဲပညာအရေးချင်းမရှိတဲ့ပုဂ္ဂိုလ်နဲ့ပူးပေါင်းလုပ်လိုက်မဲ့ဆိုတလွဲတစ်ချော်ဖြစ်ကုန်ကျွမ်းကျင်လိမ္မာမှုမရှိခြင်းကြောင့်လုပ်ငန်းကိုင်တာတွေအကုန်ပျက်စီးသွားနိုင်တယ်လိမ္မာကျွမ်းကျင်မှုကြောင့်လုပ်ငန်းကိုင်တာတွေအောင်မြင်သွားနိုင်တယ်ဒီအဓိပ္ပာယ်ကိုဆိုလိုတာမင်္ဂလာဆိုတာကြီးပွားတိုးတက်တယ်လို့ပြောတာအဲ့ဒါရွေးချယ်မှုအဓိကအရေးကြီးတယ်ပေါ့ရွေးချယ်ပေးလိုက်တယ်အသိဉာဏ်မရှိတဲ့လူမရွေးနဲ့အသိဉာဏ်ရှိတဲ့လူရွေးအသိဉာဏ်မရှိတဲ့လူနဲ့လက်မတွဲနဲ့အသိဉာဏ်ရှိတဲ့လူနဲ့လက်တွဲဒီလိုဆိုလိုတယ်ပေါ့ဘာပဲဖြစ်ဖြစ်အပေါင်းအသင်းနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောထားတာတွေရှိတယ်ပေါ့နော်အပေါင်းအသင်းရွေးပြီးဆိုတဲ့အခါမှာလူတယောက်ရဲ့အရေးချင်းဟာကိုယ်ရဲ့သားတဲ့လူလည်းဖြစ်ခြင်းဖြစ်မယ်ကိုယ်နဲ့တန်းတူဖြစ်တဲ့လူလည်းဖြစ်တယ်ကိုယ်အောင်နှိမ့်ကြတဲ့ပုဂ္ဂိုလ်တွေလည်းဖြစ်တယ်အရေးချင်းအတွေ့အခေါ်အပြင်ကိုယ်ရဲ့နှိမ့်ကြတယ်အဲ့ဒီအချက်နဲ့ပတ်သက်လာလို့ရှိရင်လည်းမြတ်စွာဘုရားဟောထားတယ်နိဟိနသေဝီပုရိသောနိဟိယတိကိုယ်ရဲ့အောက်တန်းကြတဲ့လူနဲ့ပေါင်းလို့ရှိရင်ကိုယ်လည်းအောက်တန်းကျသွားတယ်အောက်တန်းကျတဲ့လူနဲ့ပေါင်းရင်အောက်တန်းကျသွားဘာနဲ့တူတုံးဆိုလို့ရှိရင်တွင်းတူးတဲ့လူနဲ့နာယံစီတဲ့လူမတူပယံဆိုတော့တွင်းတူးတဲ့လူဆိုတာတွင်းနဲ့လေသူအောက်ရောက်သွားလိမ့်မယ်တွင်းနဲ့ဆင်းတူးရတာဟုတ်နော်တွင်းတူးပြီဆိုလို့ရှိရင်တွင်းနဲ့လေသူအောက်ရောက်လိမ့်မယ်အဲ့တော့ကိုယ်ရဲ့အောက်တန်းကြတဲ့လူနဲ့ပေါင်းတဲ့လူကတွင်းတူးတဲ့လူနဲ့သွားတူးတယ်တူးလေအောက်ကျသွားလေအေးနိုင်ရန်တို့တရိုင်းတို့စီတဲ့လူကြတော့ဟိုတလွာပြီးစီတယ်သူကမြင့်လာဖြည်းဖြည်းချင်းမြင့်လေသူကလည်းမြင့်လိုက်လာလေဒီလိုအဲ့ဒါကြောင့်မို့မြတ်စွာဘုရားကိုယ့်ရဲ့အောက်တန်းကြတဲ့လူလည်းမပေါင်းနဲ့ဆိုတာသူ့ကိုဆရာမတင်နဲ့လို့ပြောတာနော်ဆရာမတင်နဲ့လို့ဆိုလို့တယ်ပေါင်းသင်းဆက်ဆံတယ်လို့ဆိုတာဆရာအနေနဲ့ပေါင်းသင်းဆက်ဆံတာပြောတာအတူအနေနဲ့လို့ပြောတာလည်းမဟုတ်ဘူးဒါတွေကနော်ဆရာမတင်နဲ့သူ့အကြံဉာဏ်တွေမယူနဲ့လို့ဆိုလို့ထို့တူပဲကိုယ်နဲ့အရေးချင်းတူတဲ့လူနဲ့ပေါင်းရင်ကိုယ်ဟာတန်းတူ level လောက်ပဲတန်းတူညီမျှလောက်ပဲကြီးပွားတိုးတက်နိုင်တယ်ထက်တမ်းမရောက်ပြန်ဒါကြောင့်မို့ကိုယ့်ရဲ့သားတဲ့လူနဲ့အမြဲတမ်းပေါင်းမှုလို့တယ်ပညာရသားရင်သူဆရာပညာရမယ်တွေးခေါ်မြောင်မြင်သားတယ်ဆိုရင်ကိုယ်ဟာသူဆရာတွေးခေါ်ရပေါင်းတာတင်းတာကစပြီးတော့ဥပမာငွေကြေးတဲ့နာချမ်းသာတဲ့လူနဲ့ပေါင်းမှကိုယ်မှငွေကြေးအကူကြီးရတာသရောင်းစားနဲ့သွားပေါင်းရင်ခွက်ထဲဟာပဲရချီးဖို့ရနော်အဲ့ဒီအဓိပ္ပာယ်မျိုးကိုဆိုလိုတာပေါ့အဲ့တော့လောကမှာအပေါင်းအသင်းတွေဟာဓမ္မအရေးကြီးတယ်အခြေခံအစပြီးတော့အပေါင်းအသင်းဆိုတာဓမ္မအရေးကြီးတယ်အစစ်မြင့်တဲ့တရားကိုမပြောနဲ့အခြေခံစားမြတ်စွာဘုရားရဲ့ဟောပြောချက်တွေဟာလူမျိုးနဲ့လည်းမဆိုင်ဘူးဘာသာတရားနဲ့လည်းမဆိုင်ဘူးလူလောကလူဘဝနဲ့ပဲသက်ဆိုင်တယ်လူသားတွေနဲ့ပဲသက်ဆိုင်တယ်ကိုယ်ပဲရတဲ့ဟာမဟုတ်ဘူးအလိုလိုရမယ့်ဟာဖြစ်တယ်သိရှိနားလည်အောင်သင်ယူရမယ့်အရာဖြစ်တယ်အခုခေတ်ကြည့်လေတက္ကသိုလ်တွေကောလိပ်တွေတက်ပြီးပညာသင်ကြတယ်ပညာသင်လို့ဘွဲရလာတယ်ဘွဲဆိုတာပညာရဲ့သင်္ကေတတစ်ခုပဲဒီပညာသူဖြေဆိုလို့အောင်မြင်သွားပြီဆိုတဲ့သင်္ကေတသူ့ရဲ့အမှတ်သားတစ်ခုပေးလိုက်တာအဲ့ဒီဘွဲဟာကိုးကွယ်ဖို့လားဆိုကိုးကွယ်ဖို့မဟုတ်ရထားတဲ့ပညာဟာကိုးကွယ်နေဖို့လားဆိုကိုးကွယ်ဖို့မဟုတ်ဘူးဘာလို့ဖို့အသုံးချဖို့သာဖြစ်တယ်မြတ်စွာဘုရားဆုံးမတွေကလည်းပဲထို့တူပဲသင်ယူရမယ်
သင်ယူပြီးတဲ့အခါမှာလက်တွေ့ဘဝနဲ့ဆက်ဆက်ပြီးတော့သုံးချရမယ်လို့သုံးချပြီးဆိုတဲ့အခါမှာဒီအသုံးချခြင်းကြောင့်ဖြစ်ပေါ်လာတဲ့အကျိုးကျေးဇူးတွေဟာရလာနော်လုပ်ငန်းတစ်ခုဟာပထမသင်ယူခြင်းဟာပဲစရတယ်မြတ်စွာဘုရားရဲ့ဆုံးမတရားတော်ကိုလည်းသင်ယူခြင်းဟာစတယ်လောကလူတွေဟာအကျိုးရှိတဲ့ပညာဆိုရင်ဂုဏ်သင်ရတယ်စီးပွားလှုပ်ရှားလို့ရတယ်ထွင်းစားလို့ရတယ်ပညာရည်တွေအပြစ်ကင်းတဲ့ပညာရည်တွေမှန်သမျှတကယ်ကတော့ကိုယ့်အတွက်အကောင်းဆုံးအထောက်အကူဖြစ်မဲ့အရာတွေဖြစ်တယ်သင်ပေးတဲ့လူကကိုယ့်ရဲ့မိတ်ဆွေပဲဟောသင်ပေးတဲ့ပုဂ္ဂိုလ်ကကိုယ့်ရဲ့မိတ်ဆွေခုခေတ်ဆိုပညာတွေမျိုးစုံရှိတယ်အခြေခံအပြင်ပြောမယ်ဆိုရင်ထမင်းချက်နီးဟင်းချက်နီးဒါလည်းပညာပဲသင်ထားတယ်မုံဖုတ်နီးပညာသင်ထားတယ်မုံဖုတ်တတ်တယ်ထွင်းစားလို့ရသွားပြီဟင်းချက်နီးတတ်တယ်ထွင်းစားလို့ရသွားပြီထမင်းဆိုင်ဖွင့်လို့ရသွားပြီစသဖြင့်ပေါ့နော်ဝေကြီးချမ်းသာသည်ဖြစ်စေမချမ်းသာသည်ဖြစ်စေကိုယ်တိုင်လှုပ်တတ်ပြီဆိုတဲ့အခါကိုယ်ပညာစွမ်းအားနဲ့လူတွေဟာအသမွေးဝါကြောင့်ဖြစ်နိုင်တယ်မြတ်စွာဘုရားကလည်းဒါကိုဟောတာပဲနော်မြတ်စွာဘုရားဟောတဲ့ထက်ပဲအခြေခံကြတဲ့ဤစနစ်တွေဟာလူသားတွေအောင်မြင်နေတဲ့လူသားတွေလိုက်နာကျင့်သုံးတဲ့အချက်တွေကြီးပဲအကုန်လုံးအဲ့ဒါတွေကိုဟောတာဗုဒ္ဓပွင့်ပေါ်လာခြင်းကြောင့်ထူးခြားတဲ့လမ်းကြောင်းနဲ့ထူးခြားတဲ့အသိဆိုဝိပဿနာပဲရှိတယ်။ကျန်တာကတော့အလုံးတူတူပဲတပြေးညီပဲဘာမှမထူးနော်။လောကအတွင်းမှာချမ်းသာဖို့ဤပညာတွေမျိုးစုံရှိတယ်။ဘာရှိလဲစိုက်ပျိုးရေးဤပညာရှိတယ်။ကုန်ထုတ်လုပ်တဲ့ဤပညာရှိတယ်။ဟောတဲ့ပြောတဲ့ဤပညာရှိတယ်။အစသဖြင့်ဘယ်လို့ပဲဖြစ်ဖြစ်လောကတန်လျာကြီးပွားတိုးတက်ရေးအတွက်ပညာရဟာတန်ဖိုးမပြတ်နိုင်ဘူးလို့ဆိုလို့တယ်။အဲ့ဒီပညာတွေကဘယ်ဟာရတော့မိကောင်းဆွေကောင်းတွေစီရတာ။ဆရာကောင်းသမားကောင်းတွေစီရချတာဖြစ်တယ်။အေးလုံးပြီးဆိုတဲ့အခါမှာအစင်ထာဝရလူစရာဟာအကူကြီးဆိုတာလိုအပ်ချက်တွေရှိနေတယ်။လိုအပ်ချက်ရှိနေတယ်တတိပေးမဲ့မိကောင်းဆွေကောင်းတွေရှိတယ်။ကုညီတဲ့မိကောင်းဆွေကောင်းတွေလိုနေတယ်။အဲ့ဒီမိကောင်းဆွေကောင်းတွေဆိုတာဘယ်လိုပုဂ္ဂိုလ်မျိုးကိုသတ်မှတ်ရမလဲ။ကိုယ်နဲ့အတူနေတိုင်းမိကောင်းဆွေကောင်းလားဆိုတာတွေကိုမြတ်စွာဘုရားကဒီသုတ်တံမှာရှင်းလင်းဟောကြားထားတာဖြစ်တယ်။ဒီသုတ်ကဟိရိသုတ်လို့ခေါ်တယ်။ဟိရိဆိုတာရှက်ခြင်းလို့အဓိပ္ပာယ်ရတယ်။ရှက်ခြင်းဆိုတာမကောင်းတဲ့အလုပ်မဟုတ်တာလုပ်ရမှရှက်တယ်။ဒါလူအရေးချင်းတစ်ခုပဲ။လူတော်လူကောင်းဖြစ်ဖို့ရမကောင်းတာလုပ်တာရှက်တတ်မှာလူလေကောင်းမှမရှက်တတ်ဘူးဆိုတဲ့လူတယောက်ဟာလူကောင်းမဖြစ်နိုင်ဒါရှက်တယ်ဆိုတာလူကြားတဲ့ထစကားမပြောရတာတို့ဒီလိုဟာမျိုးပြောတာမဟုတ်ဘူးမဟုတ်တဲ့အလုပ်တွေဥပမာကပိုင်းနိုင်ရမှရှက်တယ်ခိုးရမှရှက်တယ်ဟောသူ့ကိုလူဆိုးလို့ထင်မှရှက်တယ်စသဖြင့်ပေါ့ဒုစရိုက်အလုပ်တွေနဲ့ပတ်သက်လာရင်ရှက်တာကိုဆိုလိုတာအဲ့မကောင်းတဲ့အလုပ်တွေနဲ့ပတ်သက်လာရင်ရှက်ရမကောင်းတဲ့အလုပ်တွေနဲ့ပတ်သက်လာပြီးတော့ခုံမယူမိစီရရှက်ရမယ်ဒီအလုပ်တွေကမလုပ်တဲ့အလုပ်တွေပဲဒုစရိုက်ကျူးလွန်တဲ့အလုပ်တွေခုနဆောက်တည်လိုက်တဲ့ငါးပါးသီလဖောက်ဖြစ်တဲ့အလုပ်တွေဒါတွေရှက်ရမယ်အလုပ်တွေကြီးပဲအဲ့ဒီရှက်ရမယ်အလုပ်တွေကိုရှက်တတ်ဖို့ဟိရိတုတ်မှာရှက်တတ်တာလူရဲ့ဂုဏ်တစ်ခုပဲအဲ့ဒီဂုဏ်ကြီးနဲ့လည်းပဲတိုင်းတလို့ရတယ်မိတ်ဆွေစစ်ကိုရှာဖွေတဲ့အခါဟိရိတုတ်တံဆိုပြီးတော့မြတ်စွာဘုရားဂါထာ၅ပုဒ်နဲ့ဟောတာရှိတယ်အဲ့ဒီတုတ်ပဲလုံးဝနိဗ္ဗာန်တူညီတဲ့စကားလုံးတွေနည်းနည်းပါပါလေးကွဲပြားတာလေးတော့ရှိတယ်363ဇတ်မြောက်950ထဲမှာ363ဇတ်မြောက်ဟိရိဇတ်ဆိုတာလည်းရှိတယ်နှစ်ခုစလုံးဟာအဓိပ္ပာယ်အတူညီတယ်ပေါ့ဟိရိဇတ်နဲ့ဟိရိတုတ်တာသို့တော်ဖြစ်ပေါ်လာခြင်းအကြောင်းဘာကြောင့်ဟောရဲဆိုတာမတူဘူး
ကွဲပြားခြားနာတယ်ဘယ်လိုပဲကွဲပြားခြားနာခေတ်ကာလအပြင်လည်းကွဲပြားခြားနာတယ်ဟောရခြင်းအကြောင်းလည်းကွဲပြားခြားနာတယ်သို့တော့ပေါင်းတဲ့ဆက်ဆံရမယ့်မိတ်ဆွေမပေါင်းရမယ့်ပုဂ္ဂိုလ်ဒါတွေကိုလမ်းညွှန်မှုပြုတဲ့အချက်တွေကတော့လုံးဝတူညီတယ်ပေါ့ဒီနေရာမှာဟိရိဇတ်ကိုမဟောဘူးဟိရိတုတ်တံကိုပဲဟောမယ်နော်အလုံးကနှစ်ခုစလုံးကတူနေတယ်မှတ်သားလိုက်တဲ့အရာတွေကြီးပဲမှတ်သားလိုက်တယ်ဆိုတာမိမိအတွက်မှတ်သားပြီးတော့မိမိဘဝမှာအသုံးချဖို့သူဆိုလိုတယ်ပေါ့သုံးချလို့ရှိရင်ကိုယ့်အတွက်ကောင်းမြတ်တဲ့အကျိုးတွေရတယ်ကိုပညာသင်ထားရင်အဲ့ဒီပညာကိုသုံးချပြီးတော့ဘဝရဲ့အခက်အခဲတွေကိုဖြေရှင်းတယ်ပေါ့အဲ့ဒါလိုပဲဟိရိတုတ်တံနာယူမှတ်သားပြီးတော့ဒါကိုသုံးချပြီးကိုယ့်ဘဝလမ်းကြောင်းဖြောင့်တန်းအောင်ကြိုးစားဖြစ်တယ်ဟိရိတုတ်တံဖြစ်ပေါ်လာတဲ့အကြောင်းနဲ့ပတ်သက်ပြီးတော့သမိုင်းကြောင်းအနေနဲ့ဇာလံလေးတစ်ခုဖော်ထုတ်ထားတာရှိတယ်။ဘာကြောင့်ဒီတုတ်တံကိုမြတ်စွာဘုရားဟောတယ်လဲဆိုတော့ဇာလံအစလေးကဘာတော့မြတ်စွာဘုရားမပွင့်ခင်မှာအနည်းငယ်စောပြီးတော့ဗာရာဏသီပြည်မှာကျွယ်ဝချမ်းသာတဲ့ဗြဟ္မဏမျိုးကတထေတူရှိတယ်ဗြဟ္မဏမျိုးတထေကြီးမှာသားလေးတစ်ယောက်တည်းပဲမွေးဖွားတယ်သူတို့ဟာအစင်လာချီးကြတယ်ရှေးခေတ်ကအဆူဆောင်နဲ့အမတန်မှကောင်းကြတယ်ဘိုးဘွားပြည်ပင်ကစပြီးတော့ရှားဝေစုထောင်းတာတွေကိုစနစ်တကျရှားထားသူနဲ့ရှားထားသူရဲ့အမည်ရထားတဲ့ပစ္စည်းဥစ္စာဒါတွေကိုစနစ်တကျအကန့်လိုက်သိသိထားစရင်းနဲ့အင်းနဲ့မတန်းတင်ထားတာရှိတယ်အဲ့ဒီမတန်းတင်ထားတဲ့ယရဏတိုက်ကြီးတွေအဲ့ဒီမှာအတော်ကိုကြွယ်ဝချမ်းသာတဲ့အဲ့တထေးကြီးတွေဟာအသက်အရွယ်ရောက်တဲ့အခါမှာသူတို့အမွေဆက်ကမဲ့သားလေးတစ်ယောက်ပဲမွေးဖွားပြီးဘဝဆိုတာနောက်ဆုံးဆုံးသက်သွားကြတာလူတိုင်းဟာဒီတိုင်းပဲနော်အရွယ်လေးရလာပြီဆိုရင်ဘဝတစ်ခုဆုံးသက်သွားကြတာဖြစ်တယ်အဲ့ဒီမှာဘဝတစ်ခုဆုံးသက်သွားတဲ့အခါမှာကျန်ရတဲ့သားသမီးကဒီပစ္စည်းတွေကိုစီမံခန့်ခွဲရတယ်ပေါ့တူရဲကျန်တာဆိုတော့မွေဆိုင်မဲ့လူမရှိဘူးတူတဲ့ပိုင်တာဗန္ဒာရိုက်တွေဖွင့်ပြီးတော့ဗန္ဒာထိန်းတဲ့ trustee တွေပေါ့မိဘမျိုးရိုးတွေခန့်ထားခဲ့တဲ့ဗန္ဒာတော်ဒိန်းတွေရှိတယ်ပေါ့အဲ့ဒီလူတွေကစည်ရင်းနဲ့အင်းနဲ့သူ့ကိုလာပြီးတော့ရတနာရိုက်တွေပြပြီးတော့စည်ရင်အင်းတွေစစ်ပြတယ်ပေါ့သူတို့ဘဝလက်ထက်ကရှာခဲ့တဲ့ပစ္စည်းတွေကဘာတွေမိဘလက်ထက်ကရတဲ့ပစ္စည်းတွေဘာတွေဆိုအကုန်လုံးစည်ရင်နဲ့အင်းနဲ့ပြတယ်အဲ့စည်ရင်အင်းပြပြီးယရနာတွေကိုလိုက်ပြီးတော့ချိတယ်စီမံခန့်ခွဲဖို့ယရနာပစ္စည်းတွေကိုလိုက်ပြီးတော့စည်ရင်နဲ့အင်းနဲ့လိုက်လံစစ်ဆေးတယ်အဲ့တထေးသားလေးရဲ့ခေါင်းထဲမှာဘာဝင်လာဘာတွေးမိတော့ဆိုသူအဖိုးရှာသွားတဲ့ပစ္စည်းဆိုရင်အဖိုးရောဖွာရောမရှိတော့ဘူးသူတို့ရှာသွားတဲ့ပစ္စည်းတွေရှိနေတယ်အဖိုးရဲ့အဖေအမေရှာသွားတဲ့ပစ္စည်းတွေရှိတယ်အဖေအမေတွေမရှိဘူးထို့တူပဲအဖိုးရဲ့သားသမီးဖြစ်တဲ့သူအဖေအမေတွေရှာသွားတဲ့ပစ္စည်းတွေကြာအဖေတွေအမေတွေလည်းမရှိဘူးပစ္စည်းတွေတော့ကြိုင်တယ်ဆိုတော့သူစိတ်ထဲမှာဘလို့တွေးပြီးတော့ဆိုသုံးမကုန်အောင်များပြားလာတဲ့ဒီပစ္စည်းတွေလူတွေဟာရှားပြီးတော့ဒီတိုင်းပဲထားပစ်ခဲ့ကြတာဒီအတွေးလေးဝင်လာတယ်လူတွေကသေသွားပြီပစ္စည်းတွေဟာဒီတိုင်းပဲထားခဲ့ရတယ်မှန်တယ်လေဒီတိုင်းပဲလေ
ဒီနားမှာကုတ်ကိုင်းလမ်းဆောင်နားမှာရှိတယ်ချင်းချောင်းပဲလေးဆိုတာရှိတယ်မလားထင်ရှားတာတခုပြောမယ်ဆိုချင်းချောင်းနန်းတော်ဆိုတဲ့နာမည်နဲ့ချင်းချောင်းပဲလေးဆိုတာရှိတယ်အဲ့ဒါမှချမ်းသာတဲ့တရုတ်တထေးကြီးကသူ့အင်ကြီးကိုနန်းတော်ကြီးလို့ဆောက်ထားတာလေခုပဲရှိတော့လူမရှိတော့ဘူးသားသမီးတွေလည်းမရှိတော့ဘူးခုပိုင်ဆိုင်သူကသူ့မျိုးနွယ်မဟုတ်တော့ဘူးလေအားလုံးထားပစ်ခဲ့ရပြီဒါနမူနာလေးတစ်ခုထုတ်ပြမြန်မာပြည်မှာစာပွဲရတဲ့တထေးတွေတကြိုးတို့မလွယ်မြေတွေပိုင်သွားကြတယ်ရှိသေးလားဆိုမရှိတော့တချို့မိသားစုတော်မရှိတော့ဆက်ပြတ်တယ်နောက်ပိုင်တဲ့လူတွေနောက်ပိုင်ဒီလူတွေလည်းအခုလက်ရှိပိုင်နေတဲ့လူတွေလည်းဒီလိုပဲသွားမှာပဲဒီသဘာဝတရားဒီလိုပဲသွားမှာဟိုရာဇဝင်ကိုလွှမ်းကြည့်လိုက်အလောင်းမင်းကြီးဥအောင်စေရရန်ကုန်မြို့တခုံဆိုတဲ့နာမည်ကနေပြီးရန်ကုန်ဆိုတဲ့နာမည်ကိုစတင်မဲ့သွားတမန်အပြင်တကုံမြို့လေးအဲ့တကုံမြို့လေးကိုရန်ကုန်လို့သမုတ်သွားတာဘေးရန်အန္တရာယ်တွေကုံသွားပြီရန်သူတွေကုံသွားပြီဆိုပြီးတော့ရန်ကုန်လို့မှတ်အုပ်အောမြီကုန်းပေါင်တီးဆိုဗမာတက္ကရာ1115ခု1115အခု1380ပြည့်တွက်ကြည့်လိုက်ပေါ့ဘယ်နှခုနှစ်ကတော့ဆိုနော်နှစ်ပေါင်းဘယ်လောက်ကြာပြီလဲဆိုအဲ့တုန်းကအဲ့ဒီနည်းနည်းဆုံးတော့ကြည့်လိုက်မယ်ဆိုရင်ရွှေတကုံစေတီကြီးကိုကြည့်ရွှေတကုံစေတီကြီးဟာအဆက်ဆက်ကတီးလာကြတာနောက်ပိုင်းမှာတော့ရှင်စောပုဆိုတဲ့မိဖုရားကြီးကဒီရှင်စောပုလမ်းတို့ဘာလို့ရှိတယ်အဲ့မှာဒီရွှေတကုံစေတီကြီးနားမှာနေသွားပြီးတော့စေတီကြီးကိုတည်သွားကြတဲ့ပုဂ္ဂိုလ်ရှိသေးလားမရှိဘူးစေတီကြီးရှိသေးတယ်အဲ့ဒါလိုပဲဘဝတစ်ခုဟာပြောင်းလဲသွားကြတာကြီးပဲအလုံးကထားခဲ့တာနှစ်ပေါင်းကြာလာရင်ထားခဲ့ရမှာခုဒီကနေ့ခေတ်ပိုင်ဆိုင်တဲ့ပုဂ္ဂိုလ်တွေဆိုလည်းပဲနှစ်တရာအတွင်းမှာသူတို့ထားပြီးတော့သွားကြမှာပဲအကုန်လုံးယူသွားမဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးနှစ်တရာအတွင်းမှာထားခဲ့ကြမှာပဲအဲ့တော့ဒီတထေးသားလေးကယရဏပစ္စည်းတွေကိုချိပြီးဒီယရဏပစ္စည်းတွေသူတို့အလုံးကရှားပြီးထားပစ်ခဲ့ကြတယ်ငါတော့ဒါတွေဒီတိုင်းမထားခဲ့နိုင်ဘူးငါလည်းသူတို့လမ်းကြောင်းတိုင်းသွားမှာပဲအဲ့တော့ဒီပစ္စည်းတွေကိုငါယူသွားမယ်ဆိုတဲ့အတူတွေးတယ်အဲ့တော့လောကမှာပစ္စည်းဆိုတာယူသွားလို့မရဘူးလေဘာနဲ့ယူရမလဲဆိုရင်ဒီပစ္စည်းတွေကိုလှူဒန်းတဲ့အခါမှာဖြစ်ပေါ်လာတဲ့ဝန္တပိတိကိုပဲယူသွားလှူနိုင်တန်းနိုင်တဲ့ generosity ဆိုတဲ့အာလောဘ volition သို့မဟုတ် stimulation ဆိုတွန်းအားပေးတဲ့စေတနာစိတ်ထဲမှာဖြစ်ပေါ်လာတဲ့လှူခြင်းတန်းခြင်းတဲ့စေတနာရဲ့စွမ်းအားပဲငါယူသွားမယ်ပစ္စည်းတွေယူသွားလို့မရဘူးဘဝမှာအလုံးထားခဲ့ရမှာတွေချီပဲငါကတော့ယူသွားမယ်ဆိုပြီးဘုရင်ကြီးစီတိုင်ပင်ပြီးတော့သူပိုင်ဆိုင်တဲ့ပစ္စည်းတွေကိုအကုန်လုံးဖိတ်ခေါ်ပြီးတော့လူချင်တဲ့လူယူဖို့ယရဏပစ္စည်းတွေဖွင့်ပြီးတော့လူချင်တာယူဖို့ပေးတယ်စတုဒိတာအလှကြီးလှူလိုက်တယ်မကုံနိုင်ဘူးဖြစ်နေတယ်မကုံနိုင်ဘူးဖြစ်တော့လှူသွားတဲ့အခါမှာကုံသည်ဖြစ်စေမကုံသည်ဖြစ်စေသူစောင့်ပြီးတော့မလုပ်တော့အဲ့တော့သူ့မှလည်းပဲသူ့အပေါင်းအသင်းတွေသူ့ကိုမိကိုစားတော့နေကြတဲ့သူ့ဝန်တန်းတွေကဘိုးဘွားလက်ထက်ကလေးကမျိုးဆက်အလိုက်ရှိနေကြတာသူကဘာလုပ်မလဲဒီဘဝမှာဒီလိုနေရင်ဒီပုံစံပဲဖြစ်မှာပဲငါကတော့ပစ္စည်းတွေပေါ်မှာမဲမဲမောမောမရှိတော့ဘူး
တောထွက်ပြီးတော့ရသေးဝင်မယ်လို့ဆိုတော့သူခြံရံဘေးသက်တွေကမထွက်ပါနဲ့ပစ္စည်းတွေဘလောက်ကုန်ကုန်ပြန်ရှာတာအလွယ်လေးရှာတတ်တယ်လေသူတို့ဒီပစ္စည်းလောက်ကတော့ခဏပဲသူတို့ပြန်ရှာမယ်မထွက်ပါနဲ့လို့ဝိုင်းတာတယ်ဒါပေမဲ့လို့မရဘူးသူဟာတနေ့ကျတော့မင်းတို့ဘလို့တာသိချင်းတရားနဲ့ကျတော့ထွက်ခွာရမှာပဲအလုံးသိချင်းတရားနဲ့ဆုံတဲ့အခါတော့အိမ်မောကဆင်းရမှာပဲဘယ်သူပဲဖြစ်ဖြစ်ရန်ကုန်တို့လိုမျိုးတွေဆိုလို့ရှိရင်တော့သိရင်သိကြတောင်းမထားဘူးအိမ်တောင်မခေါ်တော့ဘူးသာမှတ်ပြီတော့ရေဝေတန်းပို့တာပဲနော်ဟိုမှာအိမ်ခန်းရှိတော့အဲ့ဒီပို့လိုက်တာဟုတ်ရင်တော့မှအိမ်နေရသေးတယ်လေအိမ်မှာအိတ်ခွင့်ရသေးတယ်အခုခေတ်မှာအိမ်ဘယ်သူမှအိတ်ခွင့်မပေးတော့သွားပြီးတန်းပြီးဆေးရုံကရေခဲတိုက်ကနေပြီးတော့ဟိုဘက်ကရေခဲတိုက်ထဲပြောင်းနော်အေးမြတဲ့အခန်းကိုပို့ပေးလိုက်တယ်ပေါ့ဒီလိုပေါ့အဲ့ဒီသဘောတရားတွေကိုဆင်ញင်သုံးသပ်ပြီးတော့သူဟာဒါတွေကိုဆွန့်လွတ်လိုက်တယ်အလုံးဆွန့်လွတ်ပြီးတော့ဟိမောတာအဲ့ဒီခေတ်ကတော့အိန္ဒိယနိုင်ငံဟိမောတာနဲ့ဆက်ဆက်နေတာဖြစ်တော့ကြောင့်ဘဝရဲ့ချမ်းသာကြွယ်ဝမှုတွေကို renounce လုပ်တယ်လို့ဆွလွတ်သွားတဲ့ပုဂ္ဂိုလ်တွေအားလုံးဟာတောဘက်ကိုထွက်ကြတယ်တောထဲကိုထွက်ကြတယ်ဘယ်သူကမှမိကိုပြီးတော့မနေဘူးတောထဲမှာစားကောင်းတဲ့သစ်သီးဝလံတွေရှိတယ်အဲ့ဒီသစ်သီးဝလံတွေစားပြီးတော့အသက်ဆက်မယ်ဆိုပြီးတိတ်ဆိတ် solitary life လို့ခေါ်တယ်တူးတဲ့နေတဲ့ဘဝကိုကူးပြောင်းသွားကြတယ်သူလည်းရသေးဝတ်ပြီးတော့တောင်သုံးလုံးကိုဖြတ်ကျော်လိုက်တယ်လူတွေနဲ့ပိုဝေးအောင်တောင်သုံးလုံးကိုဖြတ်ကျော်ပြီးတော့ဟိုဘက်တောင်အတွင်းကျတဲ့တောင်ဘက်ကိုဖြတ်ကျော်လိုက်ပြီးတော့ကမ္မထာညောင်းလေးဆောက်ပြီးတော့အဲ့ဒီမှာတရားဓမ္မကြည်ကြံကြိုးကိုအထုတ်ပြီးတော့နေတာအဲ့ကြမှာစံပင်ញင်ရတဲ့သိဖြစ်သွားတရားထုတ်လိုက်တဲ့အခါစံတရားတွေရတယ်သမာဓိစွမ်းအားတွေနဲ့နေတယ်အဲ့ဒီအချိန်မှာတောထဲမှာပေါက်တဲ့သဘာဝပေါက်နေတဲ့စန္ဒကူးပင်တွေတို့ဒီလိုဟာတွေကရှိတာအဲ့ဒီစန္ဒကူးဆိုတာလူလောကမှာခုတ်ပြီးတော့ရောင်းချမယ်ဆိုရင်တမိုးကြီးမားတယ်ဒါကြောင့်မို့စန္ဒကူးနှစ်ရှာတဲ့ပုဂ္ဂိုလ်ရဲ့တောထဲရောက်လာလူတယောက်ကအဲ့ဒီတောထဲမှာစန္ဒကူးပင်ရှာရင်းနဲ့ရသေးကြီးနေတဲ့သင်္ကန်းကြောင်းလေးကိုရောက်လာရသေးကြီးနဲ့တွေ့တယ်ဝမ်းမြောက်ဝမ်းသာစကားပြောပြီးဘယ်လာတော့ဆိုတာဝတိကလာတယ်ပေါ့တာဝတိကလာတော့ဘာများထူးသလဲမင်းတို့စီသရင်တူပါရှိလဲလို့မေးတဲ့အခါကျအရှင်ယသိကြီးအဲ့ဒီမှာတော့ဖျားပွင့်နေပြီဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ပေါ်နေပြီအဲ့ဒီယသိကြီးကဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ပေါ်ထွက်မယ်ဆိုတာအလုံးကသိနေကြတယ်ကောလာဟလဆိုတာကျွတ်တင်ပြီးတော့ဖြစ်တာတွေရှိတယ်သူတို့ဗေဒကျမ်းတွေထဲမှာလည်းဒီဟာကစာထဲမှာရေးထားရှိတယ်ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်သူမြတ်ဆိုတာရှိတယ်အဲ့ဒီပုဂ္ဂိုလ်မြတ်ပေါ်ထွန်းလို့ရှိရင်အမှန်တရားကိုသိပြီးတော့လူတွေဟာတန်တရားကလွတ်ကြတယ်ဆိုတာစာထဲမှာရေးထားမှတ်တမ်းတင်ထားရှိတယ်အဲ့ဒါရသူကသိနေတော့ဟာဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ပေါ်လာပြီဆိုဝန္တာလုံးအချီတို့မင်းပြောလိုက်တာတေချာလားဗုဒ္ဓဆိုပုဂ္ဂိုလ်တေချာပါတယ်တေချာလားနဲ့ထပ်မေးပြီးတော့သူကဝန္တာပီတိတွေတားဖြစ်ပြီးတော့အဲ့ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်နဲ့ငါသိတွေ့ချင်တယ်ဆိုပြီးတော့ယသိကြီးကချက်ချင်းပဲခီးထွက်တယ်တပြေးပြေးနဲ့ခီးထွက်သွားလိုက်တယ်မြတ်စွာဘုရားသရင်သုံးတဲ့တောဝတိမြို့ကိုရောက်သွားတယ်ပေါ့ရောက်သွားတဲ့အခါမှာသူရောက်တဲ့အချိန်မှာဘုရားကပိဋကတ်တေချာမှာတရားဟောနေတဲ့အချိန်ရောက်သွားတရားဟောနေတဲ့အချိန်ရောက်သွားတော့တရားအဆုံးမှာ
ဖရာအနီးကိုသူဝင်သွားတယ်ဝင်သွားပြီမဲ့လို့သူကဖရာကိုတန်တော်ကြည့်အောင်သာကြည့်တာဖရာကိုကိုးကွယ်သူမဟုတ်ဘူးကိုးကွယ်သူမဟုတ်သည့်အတွက်ကြောင့်သူကိုယ်တိုင်ကယသိဆိုတော့ရိုသေကာရဝမပြုဘူးဒီတိုင်းပဲနှုတ်ဆက်ပြီးတော့သူစိတ်ထဲကဘာကြံတွေးလိုက်တုံးဆိုရင်ဗုဒ္ဓလို့ပြောတယ်ရုပ်ရည်ကတော့မတန်ထူးခြားတယ်ဒါပေမဲ့တကယ်ဗုဒ္ဓအစစ်ဆိုရင်ငါမေးခွန်းမေးလိုက်မေးမယ်ငါမေးခွန်းမေးရင်သူဖြေလိုက်မယ်ဗုဒ္ဓဟုတ်မဟုတ်ငါစမ်းသပ်မယ်ဆိုပြီးသူမေးခွန်းကနှုတ်နဲ့မေးမှမဟုတ်ဘူးစိတ်ကူးမဲ့မေးခွန်း၄ပုဒ်ကိုသူစိတ်ကူးလိုက်စိတ်ကူးပြီးတာနဲ့တပြိုင်နက်မြတ်စွာဘုရားကနှုတ်နဲ့ဖြေလိုက်သူကစိတ်ထဲကမေးတဲ့မေးခွန်းစိတ်ထဲကမေးတဲ့မေးခွန်းကိုသူက၄ပုဒ်ချက်ချင်းစဉ်းစားလိုက်တယ်ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ဟာတကယ်ဗုဒ္ဓအရေးချင်းရှိသလားဆိုစိတ်ကူးလိုက်တဲ့မေးခွန်း၄ပုဒ်ကဘာလဲလို့ဆိုရင်ကိဋ္ဌိသောမိတ္တောနတိဝိတဘောဘယ်လိုမိတ်ဆွေမျိုးနဲ့အပေါင်းအသင်းမလုပ်ထိုက်သလဲဒါတခုဘယ်လိုမျိုးမိတ်ဆွေမျိုးဟာအပေါင်းအသင်းမလုပ်ထိုက်တဲ့ပုဂ္ဂိုလ်လဲစိတ်ထဲကတွေးတာသူကိဋ္ဌိသောမိတ္တောတိဝိတဘောဘယ်လိုမိတ်ဆွေမျိုးကတော့ပေါင်းသင်းတိုက်တယ်လဲဆက်ဆံတိုက်တယ်လဲကိဋ္ဌိသောပယောကိုပယုတ်စီတတ်ဘောဘယ်လိုလုပ်မျိုးကိုကြိုးစားအထုတ်သင့်တယ်လဲကိရတနာအခါလောကမှာအရသာတွေထဲမှာဘယ်အရသာအကောင်းဆုံးလဲစိတ်ထဲမှာဒီမေးခွန်း၄ပုဒ်ကိုသူစိတ်ထဲကနေမေးလိုက်တာသူမေးလိုက်တာနဲ့စိတ်ထဲကတွေးလိုက်တာနဲ့တပြိုင်နက်အံ့ဩဖွယ်ရမြတ်စွာဘုရားသူမေးခွန်းကိုတန်းပြီးတော့ဖြေလိုက်တယ်တစ်ခုပြီးတစ်ခုတန်းဖြေလိုက်တာအဲ့ဒါဟိရိသုတ်တံဖြစ်ပေါ်လာခြင်းအကြောင်းပဲပေါ့နော်အဲ့တော့မြတ်စွာဘုရားဖြေလိုက်တဲ့အဖြေကမိတ်ဆွေစိတ်ကိုရှားပွေသူအတွက်မိတ်ဆွေစိတ်ဆိုတာဘာလဲဆိုတာကိုဥတည်ပြီးတော့ပြောမှာပေါ့နော်အဲ့ဒီမှာမြတ်စွာဘုရားဖြေတဲ့အဖြေလေးတွေကပထမပါဠိစကားနဲ့မှတ်သားကြည့်ရအောင်ပါဠိဘာသာဆိုတာ Holy Language ပဲဘုရားဟောခဲ့တဲ့ဘာသာစကားဖြစ်သည့်အတွက်ကြောင့်အနှစ်သာရအဓိပ္ပာယ်တိကျတယ်ကျင့်တယ်နော်အနှစ်သာရပြည့်တယ်အဲ့ဒီဘာသာစကားနဲ့မြတ်စွာဘုရားမိတ်ဆွေစစ်ဘယ်လိုပုဂ္ဂိုလ်မျိုးကိုဘယ်လိုမိတ်ဆွေမျိုးဟာမပေါင်းသင့်တိုက်တာလဲမပေါင်းသင့်တိုက်တဲ့မိတ်ဆွေမျိုးဆိုတာဘယ်လိုလဲဘယ်လိုပုဂ္ဂိုလ်မျိုးလဲလို့ဆိုတာမြတ်စွာဘုရားအဲ့ဒီပေကုန်းကိုဖြေတဲ့အခါဟိရိတရန္တံဝိသိကုဿမန္နံဟိရိတရန္တံဆိုတာလုံးဝမဟုတ်တာလုံးဝမရှက်တတ်တဲ့ပုဂ္ဂိုလ်ဟိရိဆိုတဲ့အရှက်တရားကိုကျော်လွှားသွားတဲ့ပုဂ္ဂိုလ်ဆိုလိုတာအရှက်မရှိတဲ့ပုဂ္ဂိုလ်လို့ဆိုလိုတယ်နော်လောကမှာလုံရဲတယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာအရှက်မရှိကြရှက်မရှိမကောင်းတဲ့အလုပ်ကိုဖြောင်းလုံရဲတယ်လူကြားထဲမှာကောင်းတဲ့အလုပ်မကောင်းတဲ့အလုပ်ဆိုတာစဉ်းစားကြည့်လေလူကြားထဲမှာလှုပ်လို့ဖြစ်တဲ့အလုပ်လူကြားထဲမှာလှုပ်လို့မဖြစ်တဲ့အလုပ်နှမျိုးရှိတယ်အလူကြားထဲလှုပ်လို့မဖြစ်တဲ့အလုပ်ကိုပဲပြောင်းလို့ရဲတဲ့ပုဂ္ဂိုလ်တွေကိုဒါအရှက်မဲ့တယ်လို့သူပြောတာပေါ့နော်ရှက်မဲ့တယ်မကောင်းမှုကောင်းမှုဆိုတော့ခိုးကြောင်ခိုးဝဲလုပ်ကြတယ်ဒါမို့ပဋိသန္ဓကမ္မန္တလို့ခေါ်တယ်ရှုပ်ဝဲပြီးလုပ်ကြတယ်အပြောင်းမလုပ်ရဲကြဘူးတော်များတကယ်ခဏခင်းနဲ့တော့မတူဘူးပေါ့နော်လူများစုဟာလူတော်လူကောင်းအတိုင်းဝိုင်းမှာမကောင်းတဲ့အလုပ်ကိုလုပ်တဲ့ဆိုတာမျက်နှာပြောင်တိုက်ပြီးလုပ်တဲ့ပုဂ္ဂိုလ်ဟာရှက်ကင်းမဲ့တဲ့ပုဂ္ဂိုလ်လို့ဆိုဟိရိတရန္တံအရှက်တရားလုံးဝမရှိတဲ့ပုဂ္ဂိုလ်ဝိသိကုဿမန္နသူစိတ်ထဲမှာရှက်စိတ်ကိုယွံမုန်းတတ်တဲ့ပုဂ္ဂိုလ်ရှက်တဲ့စိတ်ဟာသူတော်ကောင်းတွေမှာသာရှိတယ်လူတော်လူကောင်းမိခင်ဖခင်မိကောင်းဖခင်
သာသမီကောင်းနေမှာသာရှက်စိတ်ဆိုတာရှိတယ်သူ့မှာရှက်စိတ်ကလည်းမရှိဘူးတဲ့ရှက်တယ်ဆိုတာကိုလုံးဝယုံမုန်းတဲ့ပုဂ္ဂိုလ်တဲ့တဝါဟမတမိဣတိဘာသမနာအဲ့လိုဖြောင်းလိန်ရမှလည်းမရှိဘူးနော်လောကလူတွေကဖြောင်းလိန်နာလည်းရှိတယ်လေနော်ပေါင်းချိန်စကားပြနေတော့နောက်ကနေပြီးဖြောင်းလိန်နဲ့ပြောနေကြတာလေအဲ့တော့ဖြောင်းလိန်တဲ့ပုဂ္ဂိုလ်ဆိုတာတကယ်အများသိနေတဲ့ကိစ္စတစ်ခုကိုပဲတစ်မျိုးပြောနေတာဖြောင်းလိန်နဲ့လို့ခေါ်တာပေါ့တဝါဟမတ္တမိဘာသမနာငါကမင်းရဲ့မိတ်ဆွေစစ်ပါလို့သူကသူမျက်နှာပြောင်တိုက်ပြီးတော့ပြောရဲတယ်ငါဟာမင်းရဲ့မိတ်ဆွေစစ်ပဲငါမင်းလူပဲလို့ပြောင်းနေပြီးတော့ပြောတယ်။ကြွယ်ရကြရင်တော့အတင်းချကြွယ်ရကြအတင်းချရှေ့မှာတော့မင်းရဲ့မိတ်ဆွေပါလို့ပြောတယ်။ငါမင်းမရဲ့သစ္စာအရှိဆုံးတငယ်ချင်းပါလို့ပြောတယ်။ကြွယ်ရကြရင်တင်းချအဲ့ဒီပုဂ္ဂိုလ်မျိုးတဲ့တဝါဟမတမိဣတိဘာသမနာတဝါအဟံအတ္တမိငါဟာမင်းလူပါမင်းရဲ့မိတ်ဆွေစစ်ပါလို့ရှေ့မှာတော့ပြောင်းလိန်ပြီးတော့ပြောရတဲ့သူတရှာနိကမ္မာနိအနာတိယန္တံတတ်နိုင်ရဲ့တတ်နဲ့ပဲတော့မှလုံနိုင်တဲ့အလုပ်တောင်မှမလုပ်တဲ့ပုဂ္ဂိုလ်မိတ်ဆွေတယောက်ကိုကူညီပေးနိုင်ပေမဲ့လို့လုံးဝခရီးမဆိုင်ဘူးမကူညီဘူးကူညီနိုင်တဲ့ကိစ္စတွေမှာတောင်မှမကူညီဘူးတဲ့အဲ့ဒီပုဂ္ဂိုလ်မျိုးကူညီနိုင်တဲ့ပုဂ္ဂိုလ်ဖြစ်အောင်ကိစ္စဖြစ်အောင်မကူညီဘူးနေသောမမန္တိဣတိနံဝိစညာတဲ့အခုမြတ်စွာဘုရားဟောလိုက်တဲ့မိတ်ဆွေစစ်ကိုရှားပြီးဆိုလို့ရှိရင်အဲ့ဒီလိုပုဂ္ဂိုလ်မျိုးဟာတဲ့မင်းရဲ့မိတ်ဆွေမဟုတ်ဘူးမိတ်ဆွေစစ်မဟုတ်ဘူးဆိုတာနေသောမမန်ဣတိနံဝိစညာဒီလူဟာသူ့ပါဇက်ကဘလောက်ပဲချိုးနေဒါငါလူမဟုတ်ဘူးလို့သာမှတ်ထားငါမိတ်ဆွေမဟုတ်ဘူးလို့သာမှတ်လိုက်တဲ့နော်လောကမှာအရှက်မဲ့တဲ့လူအရှက်တရားကိုယုံမုန်းတဲ့ပုဂ္ဂိုလ်ရှေ့မှာဆိုလို့ရှိရင်ငါမင်းရဲ့မိတ်ဆွေစစ်ပါလို့ပြောရဲတဲ့ပုဂ္ဂိုလ်ကွယ်ရမှာကြတော့အတင်းချတဲ့ပုဂ္ဂိုလ်ကူညီနိုင်တဲ့အခွင့်အရေးရှိတဲ့နဲ့မကူညီပဲနဲ့အပြောတတ်တဲ့နေတဲ့ပုဂ္ဂိုလ်ပြောတတ်တဲ့ပဲအပြောတတ်တဲ့ဒီသင်္ဃာလောဝါဒတုံးမှာဆိုလို့ရှိရင်အတိတ်နဲ့အခါနဲ့အနာဂတ်နဲ့အခါနဲ့လူကရှိသေးတယ်လူတယောက်ကအိမ်သွားလဲတယ်တကယ်ချင်းမင်းမနေ့တော့မလုပ်မလားလဲငါအိမ်မနေ့ကချက်သားဟင်းချက်တယ်ချက်မချက်တော့မသိဘူးမနေ့ကချက်တာပြောတာမကြွေးရဘူးလေအေးပြီမနေ့တော့ငါချက်သားဟင်းချက်တာမင်းမလာဘူးကွာမင်းကိုမျောနေတာအဲ့ဒါအတိတ်နဲ့အခါနဲ့လို့ပြောအတိတ်နဲ့အခါမင်းနှစ်ဖြင့်ကလာရင်ကောင်းသားကွာခဏလာလိုက်တာမင်းကဒီလိုအနာဂတ်နဲ့အခါအဲ့ဒါမျိုးဝစီပရမမိတ်ဆွေလောကလူတွေမှာ lip service ဆိုတာရှိတယ် lip service ဆိုတာပါဇက်ကလေးနဲ့ပဲအခါနဲ့ပါဇက်ကလေးနဲ့ပဲလုပ်ပြီးတယ်တကယ်မလုပ်ဘူးနော် lip service နှုတ်ခမ်းပြားလေးနဲ့ပဲပြောတာပြောရင်တော့ကြောက်အောင်ပြောတယ်လေတကယ်ကြလက်မပါအဲ့ဒီလိုမိတ်ဆွေမျိုးတွေကိုတဲ့နမေသောနေသောမမန်ဒီလူဟာငါမိတ်ဆွေစေမဟုတ်ဘူးဆိုတာကိုမင်းသိလိုက်ပါတဲ့ဒီလိုအကျင့်ရှိတဲ့ပုဂ္ဂိုလ်အရှက်မဲ့တဲ့ပုဂ္ဂိုလ်ဘယ်တော့မှမင်းသူကအရှက်မဲ့ပြီဆိုကြတဲ့ကသူပြောင်းနေတော့မှလေအဲ့ဒီပုဂ္ဂိုလ်မျိုးငါမိတ်ဆွေလို့ဘယ်တော့မှမသိမမှတ်သားနဲ့တဲ့ပြီးတော့မြတ်စွာဘုရားဆက်ဖြေတဲ့အခါမှာအနနွယံပိယံဝါစံယောမိတ်တေတုပကုပ္ပတိကိုအပေါင်းအသင်းနေပေါ်မှာဆိုလို့ရှိရင်အမြဲတမ်းစကားချို
ရှေ့မှာဆိုလို့ရှိရင်တခါပြားတကာကဲလို့ချိုးပြီးတော့သူ့လောက်ကူညီတာသူ့လောက်မင်းပေါ်မှာချစ်ခင်တာနော်မင်းကိုကူညီခြင်းတာဆိုတဲ့ပုံစံမျိုးတွေပေါ့သူဟာသူတယောက်သာလင်သူ့ပေါ်မှာကောင်းတယ်မိဘတဲ့တောင်ကောင်းသေးတယ်ဆိုပြီးတော့ဘာတစ်ခုမှအပြောတတ်ပဲတဲ့ဘာတစ်ခုမှလုပ်မပေးဘူးတဲ့ပြောတတ်တယ်ယံအကရွန်တံဘာသမနံပရိသနန္တိပန္တိတာလောကလူတွေဟာပြောတတ်တဲ့ဆိုလို့ရှိရင်မလုပ်ဖဲပြောနေတာတွေကဘယ်တော့မှဒီမလုပ်ဖဲနဲ့တချို့ကပြောကြတယ်လေအပြောကတစ်မျိုးအလုပ်ကတစ်မျိုးအလုပ်လုပ်တယ်ဒီနေရာမှာဇာတကမှာပါတာနဲ့ဟိရိတုံးမှာပါတာလေးကကွဲပြားခြားနာတယ်ဒါဟိရိတုံးမှာပါတာကြတော့သူဟာနှုတ်ကပဲချိုးတော့လဲလက်မပါတဲ့ပုဂ္ဂိုလ်တဲ့ဘယ်တော့မှမလုပ်ဘူးတဲ့နှုတ်ပဲချိုးတယ်နှုတ်ကတော့ကောင်းတာပဲဝေးနေအောင်ပြောတယ်ဝေးစားနေအောင်ပြောတယ်ကြောက်အောင်ပြောတယ်လက်မပါဘူးတကယ်ချင်းကသိတိကြီးပေါ့ရင်မင်းပေးမယ်ဆိုတူမျိုးပေါ့နော်မင်းကိုစောင်းအောင်ကူညီမယ်တကယ်သွားတောင်းတဲ့အခါကျတော့တကယ်ချင်းတသိန်းနဲ့9000လောက်ချီးပါဆိုမင်း9000ပေးလိုက်ငါသိန်းကြီးသိန်းစုပဲဟုတ်တော့မှာမပေးဘူးမပေးဘူးကားသွားငါလို့ရှိရင်ဒီနေ့ဝါရှော့ထိုးရမှာဝါရှော့ထိုးရမှာအပြက်နဲ့ပြတယ်အပြက်နဲ့အခန့်လုပ်လိုက်တာအဲ့ဒါလို့အကူကြီးတစ်ခုမှမပေးတာ50ဇတ်ထဲမှာတော့ဘလို့ပါတော့ဆိုယံညိကရိယာတန်ညိဝရေယံနကရိယာနတ္တံဝရေတဲ့သင်ကြားချက်ကလေးတစ်ခုကယံညိကရိယာတင်ညိဝရေကိုလှုပ်တာပဲပြောတဲ့ယံနကရိယာနတ္တံဝရေကိုမလှုပ်တာမပြောနဲ့ဆိုလိုတာကိုလှုပ်နိုင်တာပဲပြောမလှုပ်နိုင်တာတွေအပုံမပြောနဲ့ပေးနိုင်ရင်ပေးမယ်မပေးနိုင်ရင်မပေးနိုင်ဘူးမလုပ်ဘဲနဲ့မပြောနဲ့အပြောတတ်တဲ့မလုံးနဲ့လို့ဆိုလို့တယ်။ဘာကြောင့်လို့ဆိုရင်အခရွန်တံဘာသမနာအပြောတတ်တဲ့အလုံးမပါဘူးဆိုရင်လူတွေကဒီလူဟာအလကား၄ပါးกว่าလို့ပြောခံရမှာပဲ။အဲ့ဒါလို့ပြောခံရမယ်တဲ့။နသောမိတ်တောယောတရာအပမတ်တောဘေဒသင်္ကိရန္ဒမေဝနုပတိတဲ့။နော်သူဟာစင်ဆက်မပြတ်ဒီဘေဒသင်္ကိအပြက်ကိုသာတွေးပြီးတော့အပြက်ကိုသာရှာတတ်တဲ့ပုဂ္ဂိုလ်မျိုးဟာဒီလိုပုဂ္ဂိုလ်မျိုးမိတ်ဆွေမဟုတ်ဘူးအဲ့ဒီမိတ်ဆွေကိုမျိုးကိုမပေါင်းသင့်ဘူးဟောဒီပရမမေကုန်းကိုဖြေလိုက်တာဗျာနော်ဘေဒသင်္ကိရန္ဒမေဝနုပတိအပြက်ကိုသာတွေးတယ်ဘယ်တော့မှအကောင်းဘက်ကမတွေးဘူးအပြစ်ကိုသာရှာတယ်ဘယ်တော့မှအကောင်းမမြင်ဘူးအဲ့ဒီမိတ်ဆွေမျိုးကိုဘယ်တော့မှမပေါင်းသင်းလေးနဲ့တဲ့ဒါအဲ့ဒီမေကွန်းရဲ့အဖြေနံပါတ်1မေကွန်းဘယ်လိုမိတ်ဆွေမျိုးကိုမပေါင်းရမှာတော့ဆိုဒီလိုမိတ်ဆွေမျိုးတွေမပေါင်းနဲ့တတိထားတဲ့ဟောနောက်တစ်ခါဘယ်လိုမိတ်ဆွေမျိုးကိုပေါင်းရမှာလဲလို့ဆိုတဲ့ဒုတိယမေကွန်းရဲ့အဖြေကြတော့ယတမေသသေတိဥရတိဝပုတ္တောတဝေမိတ္တောယောပရိဟိအပိသောမင်းနဲ့ပေါင်းတဲ့ပုဂ္ဂိုလ်ဟာမင်းနဲ့ကြီးတယ်ဆိုလို့ရှိရင်သူကမင်းအပေါ်မှာကိုယ်သားသမီးလို့စိတ်ထားတယ်မင်းနဲ့ငယ်မဲ့ဆိုရင်မင်းအမေဖေးသဘောစိတ်ထားတယ်တကယ်ကိုဆွေရင်းမျိုးရင်းလို့အနစ်နာခံတယ်ယောပရိဟိအပိသောဘယ်သူကလာပြီးအပြစ်ပြောလုံးဝလက်မခံဘယ်သူပြောလို့မှမကွယ်ဘူးခွန်းနည်းနည်းလေးပြောရင်ကွယ်တတ်တယ်လေနည်းနည်းလေးပြောတာနဲ့ကွယ်သွားစိတ်ချင်းစိတ်ဝမ်းကွယ်သွားအဲ့ဒါလို့သူများတွေကဝင်ပြီးတတ်ရှို့လို့မရနိုင်တဲ့ပုဂ္ဂိုလ်မျိုးတဲ့
ကိုယ့်ပေါ်မှာလုံးဝသစ္စာရှိတဲ့မိတ်ဆွေမျိုးကိုသာလေပေါင်းသင်းဆက်ဆံပါလို့ဒုတိယမေခွန်းအနေနဲ့မြတ်စွာဘုရားဒီလိုဖြေလိုက်တယ်နောက်တစ်ခါဘာလို့သင်လဲဘယ်လိုအရာမျိုးကိုကြိုးစားအထောက်အမှားလဲလို့ဆိုတဲ့အခါမှာစိတ်ထဲကမေးတဲ့မေခွန်းကိုမြတ်စွာဘုရားဖြေတယ်ပါမောဇကရဏံဌာနပတန္တာဝဟနံဒုက္ခံလုံလဝိရိယနဲ့ကြိုးပမ်းအထောက်လိုက်မယ်ဆိုရင်ကျင့်တ်เสียကောင်းတဲ့အတိုင်းအတာတစ်ခုရရှိသွားတယ်လောကလူတွေဟာဆောင်းဝဲအောင်မို့ဆိုရင်ကြီးတယ်မကြခင်10 တန်းဆောင်းဝဲတွေထွက်တယ်ကျိုးစားလိုက်ကြတာကလေးတွေကစတဲ့ပန်းလိုက်ပမောဇကရဏကာရဏပြောနေကြတာလေပြောလိုက်ကြတာမှထွေးမစားနဲ့ဟင်းမစားနဲ့ပြောကြဒီ6လုံးနဲ့ဒီ5လုံးဒီ4လုံးနဲ့ပြောနေကြတာပေါ့နော်ဘယ်တော့ပြောမယ်ဆိုတာစဉ်းစားကြည့်ပေါ့မိဘတွေကလည်းဘယ်တော့ပြောမလဲကျိုးပန်းအထုံးမှုဟာအဲ့ဒီလိုပမောဇကရဏကာရဏထားလာဝမ်းမြောက်မှုကိုဖြစ်ပေါ်စေတတ်တယ်လုံလဝိရိယလုံလဝိရိယရဲ့အကျိုးကိုရရှိကြတယ်ပတန္တာဝဟနဒုက္ခတော်လိုက်တာနော်ဘေးကလူတွေလည်းချီးမွမ်းကြတယ်တော်လိုက်တာလို့ချီးမွမ်းခံရတာဒုက္ခပဲချမ်းသာစိတ်ချမ်းသာမှုကိုရရှိကြတယ်အဲ့ဒါကြိုးပမ်းအထောက်ခြင်းကြောင့်တော်လိုက်တာလို့ချီးမွမ်းခံရတယ်ဖလာနိတန်သောဘာဝေတိကောင်းကျိုးချမ်းသာကိုလိုချင်လို့စောင်းဝဲအောင်ခြင်းလို့ဆိုတဲ့အကျိုးစီးပွားဖြစ်ထွန်းခြင်းလို့ဆိုတဲ့အကျိုးတွေကိုမျောလင်းပြီးတော့အလုတ်ကြိုးစားလုပ်ခဲ့တာတဲ့ဝဟန္တောပောရိတံဒနံလုံလဝိရိယထုတ်ပြီးတော့ပောရိတံထုရလုံလဝိရိယထုတ်ပြီးတော့ကြိုးပမ်းအထောက်အမဲ့အလုတ်တွေကိုချိုးစားစားလုပ်ခဲ့သည့်အတွက်ကြောင့်အလုံငန်းအောင်မြင်တဲ့အခါမှာပျော်မဆုံးဝမ်းသာမဆုံးဖြစ်ကြရတယ်ဆိုတဲ့အဲ့ဒီလိုကြိုးပမ်းအထောက်မျိုးကိုလုပ်ပါအထုတ်ပြီးတော့ပျော်ရမယ့်အလုပ်ကိုလုပ်ပါလို့ဆိုလိုတယ်နော်အထုတ်တိုင်းအပျော်နဲ့တွေးမှာမဟုတ်ဘူးလေတချို့ကလှုပ်ပြီးတော့ဒီကျိုးပန်းအထုတ်မှုတချို့တွေကဥပမာခိုးဖို့ဓမြတိုက်ဖို့သူများပစ္စည်းယူဖို့မဟုတ်တာလုပ်ဖို့မူရစေဝတည်ဖို့ဆိုတဲ့ကျိုးပန်းအထုတ်မှုမျိုးတွေကြတော့ပတန္တာဝဟနမဟုတ်တော့မိသွားရင်ချီးမွမ်းခံရမှာလည်းမဟုတ်ဘူးလေနောက်ဝမ်းမြောက်ဖို့ရတယ်တခုမှမဖြစ်ဘူးဆင်းရဲဒုက္ခရောက်ပြီလေဆင်းရဲဒုက္ခရောက်တဲ့အလုပ်တွေပဲအဲ့တော့ကျိုးပန်းအထုတ်မှုတိုင်းဟာအကောင်းမဟုတ်ဘူးကောင်းတဲ့ကျိုးပန်းအထုတ်မှုရှိတာလူတွေကောင်းမှတင့်တယ်မကောင်းတဲ့ကျိုးပန်းအထုတ်မှုတွေကဒီအကျိုးသက်ရောက်လာပြီဆိုရင်စိတ်ဆင်းရဲရမှလည်းအဆုံးသတ်မယ်ဒါကြောင့်မို့ကောင်းကျိုးချမ်းသာကိုဖြစ်စေနိုင်တဲ့ကျိုးပန်းအထုတ်မှုမျိုးကိုလုပ်ပါလို့ဆိုလိုတယ်ကိုကျိုးပန်းအထုတ်မှုဟာအောင်မြင်လေးဝမ်းသာပွဲရာကောင်းလေးဆိုတာမျိုးကျိုးပန်းအထုတ်ပါလို့ရသော်ဗျာဒီလိုဖြေတယ်နောက်တစ်ခုကတော့အရသာထဲမှာဘယ်အရသာအကောင်းဆုံးလဲဆိုတဲ့အခါမှာနော်ဒိဉ္ဉ်သီးကြိုက်တဲ့ဒူရင်သီးကြိုက်တဲ့လူကဒူရင်သီးလို့ဖြေခြင်းဖြစ်မှာပေါ့နော်အဲ့ဒါလို့မဟုတ်ဘူးအဲ့ဒီအရသာတွေကိုမေးတာမဟုတ်ဘူးကဲရတနာအကအရသာတွေထဲမှာတကယ်အရသာအကောင်းဆုံးအရသာဘာလဲဒူရင်သီးကလည်း4-50 လုံးစားပြီးမစားနိုင်တော့ဘူးနော်မစားနိုင်တော့လုံးဝဤသွားတာမရှိတဲ့အရသာမျိုးဘယ်လိုအရသာတော့ဆိုပဝိဝေကရတံပိတ္တဝရတံဥပသမတ္တသာနေတရောဟောတိနိဗ္ဗာပောဓမ္မပိတိရတံပိဝံအကောင်းဆုံးအရသာဆိုတာဘယ်ဟာတော့လို့ဆိုတဲ့အခါမှာမြတ်စွာဘုရားဟောလမ်းညွှန်မှုပြုတဲ့အတိုင်းပဲလူတွေရဲ့ဝမ်းထဲမှာဝမ်းမသာနိုင်တာဘာရှိလို့လဲဆိုရင်ဒေါသဆိုတာရှိတယ်ဝမ်းမသာလောဘရှိရင်ဒေါသရှိနေမှာပဲဒေါသရှိနေတယ်စိတ်ညစ်မှုစိတ်မချမ်းသာမှုတွေကလာမှာပဲအဲ့တော့ကိလေသာတွေရှိနေတယ်ဆိုရင်လူရဲ့ခန္ဓာကိုယ်ဟာပူလောင်နေတာပဲနော်ပူလောင်မှုတွေနဲ့လာတာပဲပူလောင်မှုတွေဟာခဏခေတ်မှာပိုးပြီးတော့များလာတယ်ပူစရာတွေကပိုများကြတယ်
ဒါကြောင့်မို့အကောင်းဆုံးအရာသာဆိုတာပူလောင်မှုမရှိတဲ့အရာသာမျိုးတဲ့ပဝိဝေကရတံပိတဝါ solitary life မှာတယောက်တည်းနေပြီးတော့နော်တယောက်တည်းနေပြီးတော့ငြိမ်းချမ်းတဲ့အရာသာလေးအထောက်ရတယ်ငြိမ်းချမ်းတဲ့အရာသာလေးကိုရတာအဲ့တော့တယောက်တည်းနေရတဲ့ဖြစ်ဘယ်သူနဲ့မှလည်းရံဖြစ်เสียမရှိတော့တယောက်တည်းနေရတဲ့အရာသာဘယ်သူနဲ့မှရံမဖြစ်ဘူးပြီးတော့ကိုလို့ချင်တဲ့တရားအလုပ်လေးနဲ့ရှင်းနှံ့ပြီးတော့တယောက်တည်းမှာတိတ်ဆိတ်ငြိမ်သက်စွာနေရတာကိုဝိဝေကရတ္တလို့ခေါ်တယ် solitary life ပါဝိဝေကရတ္တတူတဲ့နေရတဲ့ဖြစ်ပေါ်လာတဲ့အရာသာလေးတခုတယောက်တည်းနေလို့ကြောက်တယ်လို့တစ်စေကြောက်လို့အဖို့ခေါ်တာတို့ဒါမျိုးလည်းရှိတာပေါ့နော်ကြောက်တတ်တဲ့လူကတော့တစ်မျိုးပေါ့တကယ်ကတော့အဲ့ဒီအဖို့နဲ့စိတ်ကောက်ရတာမရှိတော့ဘူးရတော့ပြီနှစ်ယောက်ဆိုရင်ရံဖြစ်တယ်လေဗမာတွေနာမည်ကြီးတယ်နှစ်ယောက်ဆိုရင်မတည့်ဘူးလို့ပြောကြတယ်မှန်တော့ဗမာမဟုတ်ပါဘူးလေသူကကြံတဲ့လူတွေလည်းနှစ်ယောက်ဆိုစကားများတာပဲနော်ကြာနေမတည့်ဘူးလေကြာနေမတည့်တတ်ဘူးအဲ့ဒီမှာပဝိဝေကရတ္တလောလလတယောက်တည်းနေရပြီဆိုတဲ့အရာသာဟာကိုလေးလာမယ်စာပေလေးလာမယ်သို့မဟုတ်တရားနှလုံးသွင်းနေမယ်ဆိုအဲ့ဒီအရာသာဟာတော့မတန်ကောင်းတယ်တဲ့အဲ့ဒီအရာသာရဲ့ရတံဥပသမတ္တစာကိလေသာတွေငြိမ့်သွားတယ်လိုချင်စိတ်တွေမရှိတော့ဘူးမုန်းတိစိတ်တွေမရှိတော့ဘူးပူလောင်စိတ်တွေတခုမှမရှိဘူးစိတ်နှလုံးအေးချမ်းသွားတယ်အဲ့ဒီအေးချမ်းသွားတဲ့အရာသာအဲ့ဒီအရာသာတွေးလိုက်တဲ့အခါနေတရောဟောတိနိဗ္ဗာပေါ်ဘယ်တော့မှပူလောင်တာလည်းမရှိဘူးမကောင်းတဲ့အောက်တန်းကြတဲ့အနေအထားတွေလည်းမရှိဘူးဆိုတော့ဓမ္မပိတိရတံလောကုတ္တရာတရားလို့ဆိုရက်မတရားဖို့တရားနိဗ္ဗာန်ဆိုရက်နိဗ္ဗာန်ကိုအာရုံပြုပြီးတော့နေရတဲ့ချမ်းသာဓမ္မပိတိရတံတရားဆိုရက်ပိတိနဲ့နေထိုင်ရတဲ့အရာသာဟာအကောင်းဆုံးအရာသာပါတဲ့အဲ့ဒီအရာသာသမန်ပုဂ္ဂိုလ်တွေမရဘူးဒါတော့ယသိကြီးကပို့နာတယ်အရာထဲကလူတွေဒါနားလဲမှာမဟုတ်ဘူးဘာလို့လဲဆိုပြင်းစရာကြီးလို့ထင်တာဟုတ်တယောက်တည်းနေရင်ပြင်းစရာကြီးကြောက်စရာကြီးလို့ဒီလိုတွေးမှာဟုတ်တကယ်ကတော့ဓမ္မအနှစ်သာရကိုသိပြီးတော့တယောက်တည်းရဲ့အရာသာသိတဲ့ပုဂ္ဂိုလ်ဟာဒီတယောက်တည်းရဲ့အရာသာပို့ပြီးတော့ကောင်းတယ်ဆိုတာသိတယ်ပေါ့နော်ဓမ္မပိတိရတံပိဝံနိဗ္ဗာန်ဆိုတဲ့တရားကိလေသာတွေကိုဖယ်ရှားပြစ်နိုင်တဲ့မေတ္တရားဖို့တရားအာယုပြုရတဲ့နိဗ္ဗာန်ဆိုတဲ့ဒီတရားကိုရရှိသွားပြီဆိုလို့ရှိရင်အဲ့ဒီနိဗ္ဗာန်နဲ့ဆုံတွေ့ပြီးတော့အာယုပြုပြီးနေရတဲ့အရာသာဟာတဲ့လောကမှာဘယ်အရာသာနဲ့မှမတူတဲ့အကောင်းဆုံးအရာသာဖြစ်ပါတယ်လို့အဲ့တော့မြတ်စွာဘုရားဆိုတာဘုရားပွင့်တာဟာအဲ့ဒီအရာသာကိုပေးဖို့ပွင့်တာပဲသို့သောအခြေခံအဖြစ်ခုနမိကောင်းဆွေကောင်းဆိုတာတွေအခြေခံအသစ်ဆိုတာတွေကိုချင်းတရားနဲ့ပတ်သက်ပြီးတော့ဟောတာပြောအောက်ခြေခံအနိစ္စဟောမြတ်စွာဘုရားရဲ့နောက်ဆုံးအဆင့်ကဘာလို့ဆိုကိုယ်စိတ်ထဲမှာရင်ထဲမှာရှိနေတဲ့လောဘတွေကုန်မှုရင်ထဲမှာရှိတဲ့ဒေါသတွေကုန်မှုရင်ထဲမှာရှိတဲ့အိတ်တာတွေမစ္စရိယတွေကုန်မှုဒီလိုဆိုလို့အဲ့ဒီအကုသိုလ်တရားတွေကုန်အောင်လုပ်နိုင်တဲ့ဒီစနစ်ကိုဝိပဿနာကျင့်စဉ်နဲ့ကျင့်ကြံကြိုးကိုအားထုတ်ပြီးတော့နိဗ္ဗာန်ကိုတွေ့ဆုံပြီးတဏှာဝရှင်ကလွတ်ခင်းတဲ့ချမ်းသာမျိုးဟာအကောင်းဆုံးဒီအရာသာဟာအကောင်းဆုံးအရာသာဖြစ်တယ်လို့ဖြေလိုက်တဲ့အခါမှာတရားကျင့်တဲ့ယသိကြီးဖြစ်တော့မြတ်စွာဘုရားရဲ့ဒီအဖြေကိုသူကလုံးဝကျင့်တတ်ပြီးယသိဘဝဆုံးလွတ်ပြီးတော့မြတ်စွာဘုရားရဲ့တပည့်ခံပြီးတရားဓမ္မကျင့်ကြံကြိုးကိုအားထုတ်လိုက်တာသူကိုယ်တိုင်ကယဟန္တာကြီးဖြစ်သွားတယ်လို့ဒီသုတ်တံမှာဒီလိုဆိုထားတယ်ပေါ့နော်အဲ့တော့ဒီသုတ်တံမှာမေခွန်း၄ချက်ကိုဖြေထားတာမေခွန်း၄ချက်မေးခဲ့တယ်ဘယ်လိုမိတ်ဆွေမျိုးကိုမပေါင်းသိရတာလဲဘယ်လိုမိတ်ဆွေမျိုးကိုမှပေါင်းသိရမှာလဲဘယ်လိုကြိုးစားအထောက်မှုမျိုးကိုလုပ်ရမှာလဲအရသာတွေထဲမှာဘယ်ရတာအကောင်းဆုံးလဲဆိုတာ
အဲ့တော့တာမန်ပုဂ္ဂိုလ်တွေကတော့ဖြည့်ချင်းဖြည့်မှာပေါ့ဒီဖြင့်အရသာတွေဖြည့်ကောင်းဖြည့်နိုင်မယ်သို့သောတရားဓမ္မသိထားတဲ့မြတ်စွာဘုရားဖြည့်တဲ့အဖြေကတော့လောကလူတွေဖြည့်တဲ့အဖြေနဲ့မတူဘူးပေါ့အဲ့ဒီမတူတဲ့အဖြေကိုရမှလူတွေရဲ့စွဲရင်စိတ်ဟာကုန်ဆုံးပါလေလူတွေဟာဘလောက်ပဲပြောနေနောက်ဆုံးအချိန်မှာဘယ်သူမှမပြောနိုင်ဘူးနောက်ဆုံးအချိန်ပြောနိုင်တယ်လို့မရှိဘူးယောဂရလာပြီနောက်ဆုံးအချိန်ရောက်လာပြီဆိုရင်လူတွေဟာခြေမကင်မိလက်မကင်မိဖြစ်တယ်နော်ဘဝဟာပြောနိုင်တဲ့အချိန်မဟုတ်တော့ဘူးဖြစ်သွားတယ်ရသော်ဘုရားတရားတော်တွေကတော့နောက်ဆုံးအချိန်ထိအောင်ထာဝရပြောနိုင်တဲ့အပြောမျိုးပျော်မွေ့သွားနိုင်တယ်စိတ်ဓာတ်ကြံ့ခိုင်မှုအပြည့်အဝရတယ်လို့ဒီလိုဆိုလိုတယ်အေးဒါကြောင့်တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့ဝိသေသစ်ကိုရှားပွေခြင်းလို့ဆိုတဲ့ဒီသုတ္တံမှာအဓိကအခြေခံအစာဟောထားတာဒီနာယူမှတ်သားထားကြပြီးမိမိတို့နဲ့ပေါင်းသင်းဆက်ဆံမဲ့ပုဂ္ဂိုလ်တွေဟာအခုလိုမိတ်ဆွေစစ်ဖြစ်ကြလားမိမိကိုယ်တိုင်ကရောအဲ့လိုမိတ်ဆွေစစ်ဖြစ်ရလားဆိုတာတွေကိုတတိထားပြီးကိုယ်ပါလုံးသိတယ်ဘယ်လိုရတာမျိုးရမှသူတွေကနောက်ဆုံးဆင်းရဲဒုက္ခတွေကိမ့်ပြီးငြိမ့်ပြီးတော့ပူပန်ကင်းတဲ့အနေအထားမျိုးရောက်ရှိမှလဲဆိုတာသိရှိနားလည်ပြီးဒီအဆင့်မျိုးရောက်အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပွားရအောင်တတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေတတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေမေတ္တာရည်ချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရည်ချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိကျမ်းမာစိတ်ချမ်းသာလူရဆန္ဒပြေပါစေသက်ရှိကျမ်းမာစိတ်ချမ်းသာလူရဆန္ဒပြေပါစေဟောလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရတိတဗ္ဗေတံဘဝယန္တုဒုက္ခန္တကမေတ္တာပုံနေတုသင်္ကမစုပေါင်းပုအမေတ္တာတဟုရောက်မြူပါဝင်ငွေလာမင်းနှင့်ရောင်ခြင်းရှဲယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေတံကျွေးမဲ့ဥတ္တုံလုံးစုံများစွာတတ္တဝါတို့၏မနောတရသည်မြင်မြဖြူစင်အေးကြည်လင်းသည့်ရေစင်ပြည့်တင်းစိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကစားစင်ထောရအေးမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခအတိဟုသောကုမုဒ္ဒရာကြာပန်တို့သည်ဖုံးလန်တော်ဝန္တရွှေမြူဝမုံလူလျက်ကြည်နူးပွဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍ဒုက္ခန္တကလေးအောင်လေးတဲ့ရောရှဲသင်ပြန့်ပိတိတိဟုသောယနံတို့သည်ဘဝယန္တုကောင်းစွာမသွေကြိုင်လိုက်၍နေကြပါစေကုန်သတည်း